ရှိကခင်ပြူရဲ့ရုပ်စင်ကချောလာတယ်တော့ရမမနေနဲ့ခွင်မြို့ကိုသာမခေါ်မယ်သမီးစားစကားမပြောနဲ့တော်သူများသာချင်နေယူသားစွာလူတရားကိုအများကြီးသိတဲ့ဘုံစိတ်ကောင်းနေပေါင်းတောင်းမှန်မယ်ခင်ပြူရဲ့ဘေးရွာမှာနေတာကို